Adesso già. Sì, io tengo che ciò che ci andavo sono tecnici qui. Sì, così mi hanno detto, puso oggi, io devo dire che c'è il tombo, to. E adesso andiamo a mia domanda, pongo a io te mi hanno le sono muoio. Sì, così puso, mio mano, io credo che c'è sirena. Così che godo sirena, mano che godo sirena, bondo ciao. E mi do tre di brida ne mene jimbene ne jaya de dandara wadoka. Mo jimbene u ne jaya de dandara wadoka. Mana jimbene na jaya de dandara wadoka. Mati jimbene de jaya de dandara wadoka. Sikhe mianu de bogoro. Adu de gua mene ya jinyong biobola de dandara wadoka. Mà se mà nè dè dà bò gò dù nè dù dè gò nì yà jì nhàng bè bò lè dè dà dà rà wù dù kà. À lò xì yà dàu nà à dà wù tù à yòng dù gò mà yà chì jì nhàng bè bò lè dè dà dà rà wù dù kà. Ú bà dà nè khà nà ngà bà dù gò yà chì jì nhàng bè bò lè dè dà dà rà wù dù kà bò lù mà. Lù miò yà lù miò dòng dì hù dò dà nà dì lạ bò nà miò gò. Chì dò sào dì bò miò à dò dà bì lè yên. Ariya bhogo shiyao do de me me do ya shi ya khan za do. Me shan da po shan da ne ban shan da go adi di khan za san za ya vi da gai do. Adi du ra gong do di le variya bhogo shiyao do du in du ba wen phi ja gong le ye. Me shan da po shan da ne ban shan da de aru de ya miya go. I ba wa. I khan da yi da da na du ma vi le miya do di nyan do pshin. Già lui, già lui, mia mamma, più lui, non è già di quasi. Aham bandi, ignorante nadaha, knowing Gadabandagadam, Ubodhadila, Tamayasami. Anaugahan Gandhava Dilandita Nibande Dudiyambi Tadiyambi Tahambande Igdarani Nadaha Nauinga Dambandagadam Ubodhada Dila Dhammayasami Anaugahan Gandhava Dilandita Nibande Kavidhava Masendana Uvadila Vidhamuvavya Iyamavadami Dhamvadita Namo Dada Bhagavato Arahato Dhammadhambuddhata
ဆင်းရဲပဲဖြောက်ချမ်းသာရောက်အောင်ဆုံးမပေတတ်ဖယားမြတ်အားရှိဖို့ကတော့ပါဤဖယားဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိတတိယံပိဗုဒ္ဓံတရဏံဂစ္ဆာမိတတိယံပိဓမ္မံတရဏံဂစ္ဆာမိတတိယံပိသံဃံတရဏံဂစ္ဆာမိဖယားကိုလဲစိတ်ဝဲဆွဲအမျက်စိကမြင်ဖယားကိုလဲစိတ်ဝဲဆွဲအမျက်စိကမြင်လံကာကိုလဲစိတ်ဝဲဆွဲအမျက်စိကမြင်ဣန္ဒရဏကမဏံပရိဘုံနံအာနာတိပါတာဝရမဏိသိခာဝတ္တံသမာတိယာမိသောတကောတပ်ဖြတ်ခြင်းမပါဒိနာဒါနာဝရမဏိသိခာဝတ္တံသမာတိယာမိအရှင်မပိသောသူတော်ဘာတို့ဤပစ္စည်းဥစ္စာခိုးယူခြင်းမအဂမ္မစရိယာဝရမဏိသိက္ခာပဒံသမာတိယာမိမမြတ်သောအကျင့်ကိုကျင့်သုံးခြင်းမဝိကာလဘောဇဏမူသာဝါဒဝရမဏိသိက္ခာပဒံသမာတိယာမိလိလလက်ပတ်တသောမူသစကားကိုပြောဆိုခြင်းမသုရာမေရာယမစ္ဆာပမတ္တဌာနာဝရမဏိသိက္ခာပဒံသမာတိယာမိဘုရေစီဝါများနဲ့သေအရေတုကိုတောက်သုံးခြင်းမဝိကာလဘောဇနာဝရမဏိသိက္ခာပဒံသမာတိယာမိနေရောညစာစသုံးခြင်းမနေသဟိဒဝါဒိဒဝိတုကယတနာမာလာကန္ဒဒွိလေပနဒါရဏမန္ဒနဝိဘုဒ္ဓနာဌာနဝရမဏိသိက္ခာပဒံသမာတိယာမိသောစေကောဆောယောစီတတဲ့ကာချင်းခုံချင်းသချင်းဆိုရင်ကြည်ရှုနားထောင်ခြင်းနဲ့အမွေမနန္တပန်းပန်းခြင်းအမှုတို့ကိုပြုခြင်းမှဩဇာတယနာမာတယနာဝိရမဏိသိက္ခာပဒံသမာတိယာမိမြင်သောနေရာမြတ်သောနေရာမြင်မြတ်သောနေရာတို့နဲ့နေထိုင်ခြင်းမှမေတ္တာသာကတိနာမေတ္တာနှင့်တကွသောစေတ္တသာစိတ်ဖြင့်သဗ္ဗဘာနာဗုဒ္ဓေတုအလုံးစုံသောသတ္တဝါတို့၏သဘောတို့၌ပရိဒ္ဓဝါပြန့်နှံ့၍ဝိညာရဏံနေရာနေကြောင်းဖြစ်သောသိက္ခာပဒံတို့ကျင့်သီလတော်မြတ်ကိုသမာဓိယာမပေါင်းစွာခြင်းသို့သောက်တည်ပါ၏အရှင်ဖေဟာဒီဓမ္မေပုံညံမေဃဖလဉာဏတ္တ
Visayo odu idam bhavya bhagam tava dadana basima tevi dodo di yani yaku eya sakha adwe đi là cô đơn, anh đang ngáo và đang yêu đời anh đôi khi, mà miệng trên anh ấy sa, sinh trên đâu cả, số mẹ trên anh đã, đi lấy cả nhà yên, đâu ba đâu cô, bhavana gudodi menya bhonya nyanai bango nyanya Tiên đi đa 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 Ê bà quên là khoan hết đã thu lưu bệ chế thể đề hạ sạc hạ thị nị bệ nè dê mẹo. Tụ đi hạ mẹo nè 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 bánh mà. Bà đế xa tà mô bà gồ sĩ khăn lọ tế xa đề hạ rì gồ. Hò chà nà chà chì nhu chà yà mà mô lụ. Ý đề hạ rô mẹ gồ hò rô mù gây đề phê hạ sĩ nè. Ý đò chì ế gà mà bà nì tà mô gồ xà rô phê hạ chì à. Bồn đồ mát xa gồn đồ đàn đà gà bồ đàn nụ tà đi bò mẹ chà yà áo lè ô xì bì đọc phía á yông biểu thà. Mì mì đồ xì mong nè tà đình tông nó mù đi đà phía xinh gô. Bồn đồ mát bì gồn đồ đàn gà kà yà gà gô đồ bò áo lè ô xì thà vã. Namo Bodhisattva Dhammo Paddhanu Loma Bodhi Loma Dhamma Dhita Gata Dhamma Dhammo Buddhata. Namo Bodhisattva Dhammo Paddhanu Loma Bodhi Loma Dhamma Dhita Gata Dhamma Dhammo Buddhata. Dhamma Dhammo Buddhata Ma Phong Ma Pyan Chi Ya Dham Chen Li Dham Tho Thi Sa Te Ya Rom Ya Go. Se Yang Ma Gu Ti Yang Bu Nhan Dham Ya Phe Thu Du Hi Ti Min Dham Buddha Ba Bi Tha Tho. ปะเรซะตะมุปปะทานุโลมะปะติโลมะธัมมะเตตะกะตะตันตระปะเรซะตะมุปปะเลนิเพียนินิเตยิโตโกอะภัมปันตะตะโหโภญญัสโสสุมะโดมุกะปะโสญัสวะพะยาอะเมยามะกันตันตระปะเรซะตะมุปปะเผ็ดโลเยโลจะกงโดพะยาตะวิโตตุติ ชีโกอุญญะจาวาโรติเมสวาเผยาเผยาทุกขิตาหอตาทุกขโมสัจจะโกจัมมาโลสิชันตากะตุระกองเตยาโตภิญปองมวยเนจาบาสิโลเมตตาปุพพีอาโลแต่กองแต่ตาลิไทบิ่ดอเตยาหอจะเตยานายุจะ Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Hãy subscribe cho kênh Ghiền Mì Gõ Thái bình như đà nhà đò mẹ chi của gia đò mù gẹt. Thái bình như đà nhà đò mẹ chi của gia bí đò mà.
သုံးသတ္တဆင်ញင်တဲ့ဟောပေါ်ညွှန်ပြခဲ့ထိုတရားတော်သည်သစ္စာ၄ပါးဟုတ်လားဒီသစ္စာ၄ပါးကိုအရှိခံထားပြီးတော့သစ္စာ၄ပါးပေါ်လွင်အောင်ဟောတော်မူခဲ့တဲ့တရားကြတော့ပฏิစ္စသမုပ္ပါဒ်တရားလို့ခေါ်တယ်ပေါ့နော်ပฏิစ္စသမုပ္ပါဒ်ပฏิစ္စဆိုတာအကြောင်းတရားသမုပ္ပါဒ်ဆိုတာကအကျိုးတရားဟုတ်လားเจ้าเนี่ยอโจรุဖြစ်လာတယ်เนาะဒီခန္ဓာကိုယ်ကြီးသည်အလိုလျောက်ဘွားကနေပေါ်လာတာမဟုတ်ဘူးเนาะဘာเจ้าရလာအเจ้าကကျေစုပြုလို့အโจရရလဲပြီเนาะအเจ้าကိုသမုဒိယသစ္စာလို့ခေါ်ပါတယ်။အကြောင်းကိုဘာသစ္စာလို့ခေါ်လဲ။အကျိုးကြတော့ခုတို့တရားဟောနေတဲ့ခန္ဓာတရားနာနေတဲ့ခန္ဓာသည်အကြောင်းလားအကျိုးလား။အကျိုးခန္ဓာဝိဘာဂဝတ်7ပါးပေါ့။နော်အဲ့ဒီဝိပါကဝတ်7ပါးဆိုတဲ့အကျိုးသည်ချမ်းသာသလားဆင်းရဲသလားဆင်းရဲတယ်နော်ဘာလို့ဆင်းရဲရလဲဟမ်ဘာဖြစ်လို့တို့ဆင်းရဲနေကြရသလဲလို့မေးတော့ခန္ဓာရလို့ပြောဟုတ်လားခန္ဓာသမဗယံဋ္ဌိကိုခန္ဓာနဲ့တူသောဆင်းရဲခြင်းမရှိဘူးဟုတ်လားကိုယ်ခန္ဓာကိုထောက်ပြီးတော့ဖြေနော်ဘာနဲ့တူတဲ့ဆင်းရဲမရှိဒီခန္ဓာသိဆင်းရဲတယ်ဟုတ်လားတို့မွေးလာကြတဲ့ကိုကဘာနဲ့စလာလဲဒုက္ခနဲ့စလာဇာတိပိဒုက္ခကိုမွေးလာကြတဲ့ကိုကဘုရင်တို့တရားဓမ္မတွေဘာနဲ့စလာလဲဒုက္ခနဲ့စလာတယ်အခုအလယ်လက်ရောက်နေပြီဟုတ်လားခုလဲဘာဖြစ်ဘာသစ္စာကြီးဖြစ်နေမြတ်မရခင်လောကကြီးကိုနောက်ခံရတော့လည်းပဲဒုက္ခဆုံးဒုက္ခဆုံးဟုတ်လားဒုက္ခအစဒုက္ခလည်းဒုက္ခဆုံးနော်ဆက်လာတဲ့ဒုက္ခနဲ့ဆက်လာတဲ့ခန္ဓာကိုယ်ကြီးဒီဒုက္ခဒီမှာလမ်းတစ်လျှောက်လုံးမှာလဲအကုန်လုံးကာယကဒုက္ခစိရသိကဒုက္ခတွေကိုပန်းစိတ်နှွမ်းတွေအများကြီးရင်ဆိုင်ပဲမနေခဲ့ရဘူးလားနောက်ဆုံးဤခန္ဓာကိုယ်ဤစွန့်ရတော့မယ်ခါလဲပဲပါနဲ့ရေဆန်ရအောင်မယ်မျိုးစုံဆင်းရဲပြအောင်မယ်သူကဟုတ်လားသင်လောက်တဲ့ယောဂဝေဒနာကြီးဖြစ်လာပြီလို့ဆိုရင်ထားမရအောင်နှိမ့်ဆက်မယ်ထိုင်လို့မရအောင်နှိမ့်ဆက်လာမယ်သွားလို့လာလို့မရအောင်နှိမ့်ဆက်မယ်ဟုတ်လားထိုင်မရထားမရသွားမရလာမရအိတ်လို့မရစားလို့မဝင်အိတ်လို့မပြောမျက်စိကရှိတော့မျက်စိကမမြင်တော့ဘူးနားရှိတော့နားကမကြားတော့ဘူးပါးစပ်ရှိတော့ပါးစပ်ကစကားမပြောထွက်တော့ဘူးလက်ရှိတော့လက်ကမယူတတ်တဲ့အရှိရှည်တော့ရှိပင်ညာတော့လဲရှည်တော့နဲ့မသွားတတ်တဲ့ဘဝရှိမှာရင်ဆိုင်ရအောင်မယ်ဟုတ်လားထိုးထိုးအာယုန်တို့သည်ဆင်းရဲသလားချမ်းသာသလားဉာဏ်မျက်လုံးနဲ့ကြည့်ဟုတ်လားခန္ဓာတစ်ကိုယ်လုံးကိုဉာဏ်မျက်လုံးနဲ့ကြိုက်ခတ်ကြည့်လိုက်တယ်ကြည့်လိုက်တယ်မှာအကုန်လုံးပဲရှင်မဲ့ကြည့်ကြည့်ဒုက္ခပဲဟုတ်လားအဲရှင်ကြည့်ကြည့်ပါပဲတွေ့တယ်
ဒုက္ခအစဒုက္ခလည်းဒုက္ခအဆုံးပဲဟုတ်လားအဲ့ဒီလောက်တဲ့ဆင်းရဲရတာဒီလောက်တဲ့ဆင်းရဲတဲ့ခန္ဓာကိုယ်ကြီးကိုများတို့လွန်ခဲ့တဲ့ဘဝတွေကမသိခဲ့ဘူးเนาะသိလာခဲ့သလားတကယ်ဒီဒုက္ခကြီးကိုသာသိခဲ့မယ်ဆိုရင်တော့ဒီဘဝကြီးကိုတောင်းကိုမတောင်းတော့တာဌာနတွေပြုပြီးတော့ဘဝကိုမတောင်းတော့ဘူးသီလတွေစောင့်ထင်းပြီးတော့ဘဝကိုမတောင်းတော့ဘူးသမထဘာဝနာတွေပြုပြီးတော့ဘဝကိုမတောင်းဘူးဟုတ်လားဘုရားတော်လွန်ခဲ့တဲ့ဘဝတွေကဘုန်းကြီးတို့ဒကာရမတွေဒါနသီလသမထဘာဝနာတွေပြုပြီးတော့သိမ်းပေါင်းမြောင်းဝဲစွာကုန်ကြခံပြီးတော့ကုသိုလ်တွေပြုပြီးဆုတောင်းတယ်ဘာကိုဆုတောင်းတယ်ဘဝဟုတ်လားဤကုသိုလ်ကောင်းမှုကြောင့်ဖြစ်လျာဘဝတိုင်းဘဝတိုင်းမှာဆိုပြီးတော့ဘုံဘဝကိုတောင်းတမိတာကိုသိလို့တောင်းသလားမသိလို့တောင်းသလားမသိရာကအဝိဇ္ဇာတောင်းတာကတဏ္ဍအဝိဇ္ဇာပစ္စယဘာနှပါးကစလာမူလနှပါးဘာနှပါးလဲအဝိဇ္ဇာတဏဝတိနာတွင်မူလာနိစ္စဝေဒိတ္တပါဏိတဲ့အဝိဇ္ဇာနဲ့တဏသည်မူလနှပါးမူလဆိုတာဘဝရဲ့အစသန္တရာရဲ့အစဟုတ်လားဒီခန္ဓာရဲ့အစသည်ဘသူကစတာအဝိဇ္ဇာတဏနဲ့စတာအဝိဇ္ဇာတဏကြောင့်ရတာဟုတ်လားဒါဆိုအဝိဇ္ဇာနဲ့တဏကိုသစ္စာဖွဲလိုက်ပြန်တော့သမုဒယသစ္စာဖြစ်နေဟုတ်လားတို့ရဲ့ခန္ဓာထဲမှာဒီဟတ္တယဝတ္ထုယဉ်ကျေးတဲ့တဲ့မှာဟတ္တယဝတ္ထုကိုမိပြီးဖြစ်တဲ့မနောဝိညာဉ်စိတ်တော့သောမနောဝိညာဉ်စိတ်မှာဖြစ်နေတဲ့အဝိဇ္ဇာတဏ္ဍာဟုတ်လားမနောဝိညာဉ်စိတ်မှာအဝိဇ္ဇာတဏ္ဍာဓာတ်ကလေးကပ်နေတယ်ဓာတ်တတိလေးကပ်နေခဲ့တယ်ကပ်ပြီးတော့ပြုတ်လုလာခဲ့တဲ့ထိုကံတရားတွေဟာဆင်းရဲကြောင်းလားချမ်းသာကြောင်းလားဆင်းရဲတယ်အမြဲတမ်းဆင်းရဲပြနေတယ်ဘသူကဆင်းရဲဖို့အတွက်ဖန်တီးတယ်လေဖန်တီးရှင်ပုဂ္ဂိုလ်တော့မရှိဘူးရှင်းရလားသို့တော့ဒီခန္ဓာကိုယ်ကြီးကအမြဲမပြတ်အုပ်ချုပ်လာခဲ့တာကတော့ဘသူနဲ့ဘသူပြန်ပြောပါဦးအဝိဇ္ဇာဆိုတာဘာကိုမသိတဲ့သဘောသစ္စာ၄ပါးကိုမသိတဲ့သဘောဟုတ်လားအော်ဆင်းရဲတဲ့ဒုက္ခသစ္စာကြီးပါလားလို့သိသလားဆင်းရဲကြောင့်သမုဒယသစ္စာပဲလို့သိသလားချုပ်ငြိမ်းကြောင့်ကျင့်ရမယ်မေဃသစ္စာပဲလို့သိသလားချုပ်ငြိမ်းခြင်းနိရောဓသစ္စာပဲမျက်မှောက်ပြုရမယ်တရားပဲလို့သိသလားအဲဒါလို့သစ္စာ၄ပါးကိုမသိတာအဝိဇ္ဇာနော်အော်ဘိန္နောခန္ဓာကိုယ်ကြီးဒဂရမတိခန္ဓာကိုယ်ကြီးကိုဘသူကဖုံးလွန်ထားတဲ့ဒါကြောင့်မလို့အဝိဇ္ဇာတလုံးကိုဉာဏ်ဖြင့်သုံးနိုင်လို့ရှိရင်တော့အဝိဇ္ဇာនិရောဓတဏ္ဍာនិရောဓဖြစ်သွားလိမ့်မယ်ဟုတ်လားစိတ်မှာဒီနေ့တရားမှတ်နေတဲ့ယောဂီတို့တဏ္ဍာမှာအဝိဇ္ဇာပဲလို့ဖြစ်နေတယ်လဲလို့ဆိုတော့ရူပနာပဇာနံတောတိအဝိဇ္ဇာဝေဒနာသင်ညာသင်္ခါရဝิญညာဏနာပဇာနာတိအဝိဇ္ဇာယုတ်ကိုလည်းမသိဘူးတဲ့အဝိဇ္ဇာဆိုတာဟုတ်လားဝေဒနာသင်ညာသင်္ခါရဆိုတဲ့နံကိုလည်းမသိဘူးတဲ့အာယုတ်ကဖောက်ပြန်နေတဲ့ယုတ်ကအနိစ္စလို့ပြနေတဲ့ယုတ်ကဒုက္ခလို့ပြပြနေတယ်ယုတ်ကအနတ္တလို့ပြနေတယ်လို့မသိဘူးတဲ့ဟုတ်ကလားမသိတဲ့သဘောကိုဘာလို့ခေါ်မသိတဲ့အဝိဇ္ဇာပြုလုပ်တဲ့သင်္ခါရဟုတ်လားမသိမှုပြုလုံးမှု
ဒီနေ့ဩနံပါတ်တဲ့စဝိုင်းထဲမှာအဝိဇ္ဇာသင်္ခါရဆိုပြီးတော့ဒီပရိစ္ဆသမုပ္ပါစဝိုင်းမှာအကွက်၄ခွက်ရှိတယ်နော်အကွက်ပဲ၄ခွက်ရှိတယ်တဲ့နဲ့၃၄ဟုတ်လားနံပါတ်တဲ့မှာဘသူနဲ့ဘသူကပြဋ္ဌာန်းတယ်အဝိဇ္ဇာနဲ့သင်္ခါရနော်ပြောပြီးအဝိဇ္ဇာဆိုတာဒါရုပ်တရားလို့ပိုင်ခြားမသိဝေဒနာပဲလို့ပိုင်ခြားမသိဘူးဒါတင်ညာပဲဒါသင်္ခါရပဲဒါဝိညာဉ်ပဲလို့ပိုင်ပိုင်နိုင်နိုင်ထွတ်ထွတ်ထွန်းထွန်းမသိဘူးဟုတ်လားခန္ဓာ၅ပါးကိုတစ်ပါးချင်းတစ်ပါးချင်းညာနဲ့ထောက်ပြီးတော့မသိတဲ့သဘောကိုဘာလို့ခေါ်အဝိဇ္ဇာနော်အော်အဝိဇ္ဇာဆိုတာမသိဘူးဘာကိုမသိတာလဲလို့မေးရင်ရုပ်တရားကိုမသိနာမ်တရားကိုလည်းမသိဘူးဟုတ်လားထပ်ပြီးတော့ရူပံအနိစ္စာနာဇာနာတိရုပ်တရားကမမြဲဘူးဒီယုတ်ခန္ဓာကိုယ်ကြီးဒီမမြဲပါလားလို့သူမသိဘူးတဲ့မသိတာဘယ်သူဖုံးနေလို့ဝေဒနာဘိကဝအနိစ္စနာပဇာနာတိခံစားတဲ့ဝေဒနာတရားလည်းပဲမမြဲဘူးဝေဒနာတရားအနိစ္စပဲလို့မသိတာပါလေအဝိဇ္ဇာဖုံးထားတယ်နော်လေညာဘိကဝေအနိစ္စနာပဇာနာတိအဝိဇ္ဇာမှတ်သားနေတယ်ပေါ်လာတဲ့သဘောမှန်တယ်မြတ်ဒီကိုတမချင်းတမချင်းတမချင်းမှတ်သားနေတယ်အဲ့ဒီမှတ်သားနေတဲ့သဘောကပထမမှတ်သားမှုဒုတိယမှတ်သားမှုတူရဲ့လားတူဘူးနော်အော်ပထမမှတ်သားနေတဲ့သဘောတဟဒုတိယမှတ်သားလိုက်တဲ့သဘောမဟုတ်တော့ဘူးအဲ့တလို့မသိဘူးဟုတ်လားငါမှတ်တယ်ငါသိတယ်ငါမလို့သိတာငါကမှတ်ညာကောင်းတာနင်တို့ကငါ့လောက်တော့မှတ်ညာမကောင်းဘူးအဲ့ဒါဘယ်သူဖုံးပြီးတော့ပြောတာဟုတ်ကဲ့လားမှတ်သားတယ်ဆိုတာတခြားလားနန္တရားလားယောက်ျားပါရဲ့လားဘုန်းကြီးဒီလားရှင်ပါရဲ့လားမပါဘူးနော်ယောက်ျားလည်းမဟုတ်ဘူးမိန်းမလည်းမဟုတ်ဘူးပုဂ္ဂိုလ်လည်းမဟုတ်သတ္တဝါလည်းမဟုတ်ဘူးသူကတင်ညာဆိုတဲ့တင်ညာခန္ဓာကမှတ်သားတတ်တဲ့သဘောလေးတစ်ခုသာသင်္ခါရခန္ဓာဆိုတဲ့သဘောကစစ်ဆော်တဲ့သဘောလှုံ့ဆော်တဲ့သဘောလေးမမီအောင်မမီအောင်မမီအောင်လှုံ့ဆော်စစ်ဆော်လှုံ့ဆော်နေတဲ့သဘောတက်ကိုသင်္ခါရခန္ဓာလို့ခေါ်တယ်ဟုတ်လားဝိညာဉ်နဲ့ခန္ဓာဆိုတာကတော့တိတက်တဲ့သဘောတွေပေါ့အာယုမန္တန်မြတ်ကိုတိတက်တဲ့သဘောကိုဝိညာဉ်နဲ့ခန္ဓာလို့ခေါ်တယ်ယောဂီပုဂ္ဂိုလ်ကတရားအားထုတ်တဲ့ယောဂီပုဂ္ဂိုလ်သည်ရုပ်ကိုလည်းသိရမယ်ဝေဒနာကိုလည်းသိရမယ်သင်ညာကိုလည်းသိရမယ်သင်္ခါရကိုလည်းသိရမယ်ဝိညာဉ်ကိုလည်းသိရဟုတ်လားမသိရင်အဝိဇ္ဇာဖုံးနေတယ်သိရင်ဝိဇ္ဇာညာပေါ်နေတယ်ချင်းရလားမသိအဝိဇ္ဇာသိဝိဇ္ဇာဟုတ်လားခန္ဓာကယုတ်ကဖောက်ပြန်မှုပြလာပြီဆိုရင်အဲ့ဒီဖောက်ပြန်တဲ့သဘောသည်အရှိလားမရှိလားပြန်ကြည့်ရတယ်နော်ပါလို့ရတယ်ဉာဏ်နဲ့ပြန်ကြည့်ရတယ်ဉာဏ်ကလေးနဲ့ကိကပိသတိလေးကပြီးတော့ကြည့်တော့မှအကြည့်ခန္ဓာတည်အကြည့်ညာအောင်မှာဒရဇတက်ဖြုတ်ဖြုတ်တက်လုံလုံတက်ရွာရွာတမွားမွားလေးတွေအိုကင်းထဲမှာနှမ်းနေပေါက်နေတယ်လို့ဟုတ်လားအိုကင်းထဲမှာနှမ်းနေပေါက်နေတယ်လို့
ဥကင်းထဲမှာနန်းနေတဲ့အောက်ကမီးနဲ့မြဲတဲ့ကတည်းကဖြောင်းဖြောင်းနဲ့ပြောင်းပေါင်းနေတယ်လို့ပဲရုပ်တရားတို့တရားမြဲတာစက္ကန့်နဲ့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 ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ပြနေတယ်ဟုတ်လားရုပ်တရားဒီအမြဲတမ်းဖောက်ပြန်မှုပေါ်လာတဲ့ရုပ်တရားတို့ဒီစက္ကန့်နဲ့ဖြစ်ပြီးပြည့်နေတဲ့သဘောကိုသိတာကဝိဇ္ဇာလို့ခေါ်တယ်ဖြစ်နေတယ်ပြည့်နေတယ်မသိဘယ်လောက်ပဲဖြစ်ပြပြည့်ပြနေတာကိုမသိတာကိုဟောဝိဇ္ဇာမသိတာကိုဘာပြောတယ်ဟောမသိတတ်တဲ့သဘောကိုအဝိဇ္ဇာလို့ခေါ်တယ်ဟုတ်လားမသိတတ်တဲ့သဘောကိုမသိအဝိဇ္ဇာဟုတ်လားဒါဆိုယောဂီတို့တဏ္ဍာန်ထဲမှာကိုယ့်ကိုယ်ကိုသိထားရမှာကဩရုပ်တရားဟာမမြဲဘူးလို့သိရင်တော့ဒါဝိဇ္ဇာဖြစ်တယ်ရုပ်တရားပေါ်မှာမမြဲတဲ့သဘောလို့ပြနေပင်ညာတော့လဲမသိဘူးမသိတော့ပါလို့ရှင်လှုပ်ခြင်းနဲ့ရွှေ့ခြင်းနဲ့ပြောင်းခြင်းနဲ့ငါနာတယ်ငါကျင်တယ်ငါမခံနိုင်ဘူးငါမမတ်နိုင်ဘူးငါမထိုင်နိုင်ဘူးစသည်အားဖြင့်ထိုယုတ်ဤဖောက်ပြန်မှုပေါ်မှာငါဖြစ်နေဒိဋ္ဌိသွားပြီးတော့ကတ်အဝိဇ္ဇာလွန်မှုပြီးတော့လေအဝိဇ္ဇာလွန်မှုပြီးတော့ငါရောလိုက်တဲ့တွေ့တာကြောင့်ကဲအမောင်ဖြစ်သွားပြီအမောင်ဖုံးလွှမ်းသွားပြီသာဖုံးပြီအမောင်ဖုံးလွန်ပြီလို့ဆိုလိုက်ကြဲกว่าထိုပုဂ္ဂိုလ်သည်ချမ်းသာတော့မှာလားဆင်းရဲတော့မှာနေရာတိုင်းမှာငါဖြစ်နေအရှင်ခံတော့တာပဲငါနာတယ်ငါကျင်တယ်ဟုတ်လားငါမထိုင်နိုင်ဘူးအဲ့ဒါလို့ဧတံမမဤသောသူဤသောမိအတ္တငါငါမခံနဲ့ငါမနဲ့ဘို့ဆိုရင်အဲ့ဒါတခြားမဟုတ်ဘူးတဲ့ဒိဋ္ဌိပဲတဲ့ဟုတ်လားငါရောနေတဲ့ထိုစိတ်မှာကိလေသာအဝိဇ္ဇာလွန်မှုသောကိလေသာကန့်ကြီးနေတဲ့ပုဂ္ဂိုလ်ရုပ်ကိုလည်းမမြင်တော့ဒါဝေဒနာပဲလို့မမြင်တော့ဘူးဒါသိညာပဲလို့မမြင်တော့ဘူးဒါသင်္ခါရလို့မမြင်တော့ဘူးဝိညာဉ်ရဲ့လို့မမြင်တော့ဘူးဒါကမ္မထာအားထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာခန္ဓာ၅ပါးကိုတပါးချင်းတပါးချင်းထောက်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 ပြီးတော့ကြည်နေရဟုတ်လားခန္ဓာ၅ပါးကိုတပါးချင်းတပါးချင်းထောက်ထောက်ပြီးကြည်နေရရုပ်ကိုလည်းသတိနဲ့ထောက်ပြီးတော့ကြည်နေရဝေဒနာကိုလည်းသတိနဲ့ထောက်ပြီးကြည်နေရသင်္ညခန္ဓာကိုလည်းသတိနဲ့ထောက်ပြီးတော့ကြည်နေရသင်္ခါရခန္ဓာကိုယ်လည်းတတိနဲ့ထောက်ပြီးကြည့်နေရတယ်ဝိညာဉ်နဲ့ခန္ဓာကိုယ်လည်းတတိနဲ့ထောက်ပြီးကြည့်နေရအဲဒါလို့ဆိုတတိနဲ့ထောက်ပြီးဉာဏ်လေးနဲ့စင်ကဲစင်ကဲစင်ကဲကြည့်ပံများလာတဲ့ယောဂီပုဂ္ဂိုလ်ဟာတတိဝရိယဉာဏ်အချုဉာဏ်သုံးပါးသောတတိဓာဝရိယစိုက်ပညာနဲ့စောင့်ကြည့်အချုပ်ညာသုံးပါအဲ့ဒီပေါ်နေတဲ့ရုပ်ပဲပေါ်ပေါ်ဝေဒနာပဲပေါ်ပေါ်ပေါ်လာတဲ့နေရာကိုတတိတိထောက်ပြီးကဲခတ်ပြီးစိတ်ရှိရှိထားပြီးတော့ကြည့်ကြည်တိုင်းကြည်တိုင်းမှာထို့ဖောက်ပြန်မှုသဘောသည်ဘုရားရှင်အဆုံးအမအတိုင်းရူပံဘိကဝေအနိစ္စံဇာနတောပတ္တတောအာသဝနခယဝဒာမိဒါယုတ်တရားသည်မမြဲပါလားလို့မြင်ရမယ်ဖောက်ပြန်နေတဲ့နေရာဘယ်နှကပို့ပြီးဖောက်ပြန်နေပါလိစိတ်ကညှို့ရတယ်ထင်ရှားနေတဲ့နေရာမြဲမြပေါ်နေတဲ့နေရာကိုစိတ်ကညှို့ကန်ပြီးကဲခတ်ပြီးကြည့်လိုက်တော့မှအကြည့်ခန္ဓာသည်အကြည့်ညာအောင်မှတရဇတ်တဖြုတ်ဖြုတ်တလုံးလုံးတရွာရွာတမမစိတ်ကနဲ့ဖြစ်ပြီးပြည့်နေတာကိုမြင်လာလိယုတ်တရားတို့ရဲ့မမြဲခြင်းလက္ခဏာကိုတွေ့လာမယ်ကြည့်မှတွေ့တယ်နော်ကွာစိတ်ရှိရှိထားကြည့်ရတယ်ခန္ဓာရဲ့ထင်ရှားသောနေရာကိုစိတ်ညှုတ်ကန်ပြီးတော့စိတ်ကိုချော့ချကြည့်တဲ့အခါမှာကြည့်တော်မယ်မှတ်တော်မယ်ဆိုစိတ်ကိုချော့ချခန္ဓာကိုချော့ချ
sức của tiên mà thân này, thân nào của tạo tiên mà thân này, sức của sâu đi bi mà thân này, ồ, mà con này khả năng mà con là đi biển đi bà là, bà tham gia đi ông chú sa, phá biển này này khả năng phá biển đi bà bảo là, bà tham gia đi, thứ đi ấy đi phá biển này này tao bảo đi ấy đi, xí là mà xí là biển chỉ là ô, bà tham gia đi bà thân nó. Bồ Tát Đạo Minh này nhớ cố đi đa ga đệ đi bát thanh lục khổ đấy. Thu Bồ Tát này tu bổn này thì ai xí đam mà xí đam biến chi lại ô. Bát Đạo Ma ai xí biến chi lại mà xí bu. Bát Đạo Ma đi mu li bổn này để chi lại đi nạp giáo tòa bi. Đâu nào được giáo luyện tòa chả. Đâu nào chi này chi này chi này đâu nào mà xí biến được cái nào được giáo luyện tòa biến. Cái cái này tu bổn chi này tiếng đó vô đủ bằng lời đó biển bị tông cái này tiếng cái này thông cái này chính cái này cái này khai cái này bu cái này ý cái này ta phiêu phiêu ta lô lô ta yoa yoa ta mama mà khả năng của gì cả học biển này là của u đó bắt đầu mà miền là đi chú cái của biển này đấy su su sai sai na thong thong ô câu đi câu miao lô mà này nè ô xí à đây cái gì đấy miao lô mà này nè ta âm mang của biển này đó hô câu lại đi câu lại hô lâu để mà lâu bà này nhìn nhìn lên nhìn bà để họ bị say bị khăn nào của nhà này say bị nát trong tha thì mẹ đâu có ác cố đồ thì mẹ để lưu đi sư sư say để chi à đấy họ nhìn để đây là đang có đi à phải họ số mà của họ nhìn đó nhiều thì lili lì sao đó nát trong nhà đó mà đây là đang có mì mì đàn nào mà bỏ lại lên khăn nào thì em nhớ là phát biểu này đấy có khăn nào của chị thì cả phổ biến này này được biểu lên ra này yogi miệng cả cố khăn là của mà phổ biến này đâu phát cái này cái cái tin này ta để anh nói là họ này để bộ cố cả họ này bộ cố thì yogi đâu khăn là của làm bị đó thâu bị đó họ này đó yogi đâu cả cố khăn là của chỉ bị đó xin chỉ này ạ phải chứ nga Rupanā lakkhanā rūpā chán đủ tên đối với khán giả của pháp giáo này thế rupam bhikkhave sanna do vedanam bhikkhave sanna do tinya tinkhara vinyanam bhikkhave sanna do patta do adavana kaya vadami tên đối với yodaya ya pháp giáo này ra của tuy ông chi vedana đối với khán giả mô của tuy ông chi tinya đối với matta mô của tuy ông chi tinkhara ya sĩ sông này ra tuy ông chi vì nhìn đôi nhà tinh mù của chị ông chị thì ông chị lâu mê mê già nà đó tinh mê bắt là đó mê mê khăn là gà trên xa phó bia mù tờ bò lạc khăn là đẹp của nhà nè lạc là bì đó mê nì mê tuy nì mê mê nì mê tuy nì mê su yên à đâu vô địa thì chung nhìn này mấy phụ nữ mà có chỉ số biểu đồ liền mấy đấy, khán giả cái bia này đấy chị, cho nhìn nhìn lên thấy này đấy, có cái bao giờ khán giả đi nằm bên đấy, lì là đấy, thay mai là đấy, phát biểu là đấy, tin bi đó phát biểu là đấy, đăng bi đó phát biểu là đấy, chim bi đó phát biểu là đấy, cái khai bi phát biểu là đấy, bu bi đó phát biểu là đấy. Đi bi đó pháp biến là đấy, tu ga, đi đi na bi rô bát đi, ô ni na bi rô bát đi, đi khăn na go yo khăn na gì ga, abu jang le pháp biến đấy, e jang le pháp biến đấy, bát đầu vây bê ga vây za na do, bát chu vi da su da yo khăn na ga, đi bi là đấy, tao đi bi đó biến đi là bát chu vi da ga pháp biến là no. Đã gặp phổ biến đó, bắt đầu với số đề đã yếu đã gặp phổ biến đó, đã số đã yếu đã nên đã nâng cấp về gì đó. Thế rồi ai đi phổ biến này lo tâm tu tìm mục biến là gì? Tu này à, đi số đã yếu gặp phổ biến là biến gì? Chân đề là đề, ông đề là đề. Nhiều lúc đây lo mà không lo phổ biến là đề, đi số đã yếu bù lại đó. Thế khả năng tâm bố bia chí này cách chá tử lô áo gạo. Pháp biển bia này. Ê đồ bù la lô lô, bù la gà chín tên là.
chỉ là cái ao để là này, thả bây giờ là ao đi phao biển đấy, à đi rồi yêu, đi rồi đi là yêu để cái phao biển đó, và yêu đồ để khai đi anh cha lo khai là bây giờ tốn cả nè, à thế cô san đây đây, và yêu đây yêu, à cô sông ní đây, và yêu đây yêu, à chỗ đây nhìn tôi chỗ lì chỗ đi, bà má mẹ nào biết nào mi đoan ní đây, và yêu đây yêu. Ấy đi hòa yếu để yêu cái pháp biển nào rồi, ta khai này bảy đi ao nào, lấy đi chín để là đấy, chỉ đâu đi chín để đó chả đấy, tùy cho lý cho đi cái pháp biển nào, hòa yếu để vậy, tôn là bao giờ, hòa yếu để luôn cái là đấy, đối đại cho ta khai đi anh chả đó, lấy đi lâu lâu mới ra được lâu, chỉ đâu đi lâu lâu suy lâu mới ra được lâu lâu, phiền là đấy. Đó hòa yếu để yoga phát biến đó, sau đó chỉ bị, đi cái mi đó sau chỉ bị, à bỏ để suy đi trở lại để dự đi khi nào khi nào miêu niệm, để à bỏ để cái phát biến đấy, để khi nào khi nào anh ta đi đây à đấy, à bỏ đi đi sau sau niệm đấy, à bỏ để đi cho, khi nào được cái lông ngô nhiên này chuẩn bị đó chỉ yếu ít đâu. Đại chi li ba đô bị phơi sinh ra đó thì yếu khả năng khả năng yếu là khả năng gì miễn là gì mà sư phụ nói à miễn là lưu niết sen gì đấy thì khả năng cố gắng đâu có miễn là bảo sen gì đấy niết sen gì đấy nếu thay lưu mấy ông niết sen đấy ta có đi khám bị chi vậy tôi ăn nếp sen đang ngồi mà lâu nè mà suy nè mà béo nè mà cô nè thì càng bị chi bé lão già này mà lên khán giả cả bé lão phong già già này mà lên sáng ra chỉ bị lili wa wa li chu bị cái khác bị chi chỉ đó chỉ khán giả thì chỉ nhà ao mà đã phiêu phiêu đã lâu lâu đã yoa yoa đã mama mà li đi bắt tham mà adi nè du đi adi mà du đa li đi bất đam ayo nè du đi ayo mà du đi tao bảo khán ali đi có miền làm bất đam ayo chụp vào du đi ayo sao chú giàu nè đâu có nhà mà sinh nghe nè linh nghe nè quên nghe nè quên nè tao bảo bảo là vì suy yogi bảo cô ha alo alo ô mẹ sao bây giờ xong mà lại cha mẹ sao bây giờ mấy đầu mua mà lại cha ờ phải chứ xong mà đã rồi thì khán giả cũng mà có một giờ mang lại đã tí là với giá nhà phải đó ta rồi mà đi vu phát biểu này mà bác sĩ này mà lại mà đi vu ở với giá nó mua này đi ta cho lo phải cả rồi bạn bây giờ về na bây giờ na đi ở với giá nếu cô bà mẹ này này mà đi đã ở với giá phong nó này đấy vì thế nào thì nhà thì cả là vui nhỉ nãy khán đài lấy bao nãy khán đài lấy bao đôi giày béo lên mua của mất đi đã là ôi sao vậy đấy anh đi yêu nà xin đôi thì mà mẹ bù lù bia về nhà đó là mất đi yêu nà xin đôi thì xin bia này là mất đi yêu nà xin đôi thì số mía là tao bao bia này là mất đi anh đi mất đi đã có bao lâu khó yêu yêu đồ đàn anh em à đa gu mi ya mi ta bảo bảo ya mi ờ ở với giả sử ra xây mà bỏ ra hậu là ở với giả về mà bỏ đấy ba ta bảo gu mà đi yêu ye phá biến biết gì mua gu mà đi về đàn anh đôi ye phá biến biết gì mua gu mà đi đến nhà đâu đến cả ra đâu với nhau đâu vậy phổ biến biết gì mua của mà đi, hiểu không? Mà đi để là bao giờ? Ờ, bây giờ cả đâu cả yên đi là away ra này on đi ra, away ra xưa đó, bằng ngã vào của mà đi để là bao, khi nào ngã vào của bây giờ mà đi đã lấy luôn mi, anh ấy sao luôn mà đi? Yêu khán giả của anh ấy sao luôn mà tôi mà đi vụ
Vedana anicca lu pyo ni de ma thi bu. Vedana ga ti tinya ya anicca lu pyo de ma thi tinkhara ya anicca lu pyo pya ni de khana ga ma thi bu. ဒီမြင်ပြီးလို့ဆိုရင်အဝိဇ္ဇာပြုတ်ပြောက်ပြီးဝိဇ္ဇာရောက်တယ်နော်မသိရင်အဝိဇ္ဇာဖြစ်เสียရသင်္ခါရဖြစ်လာလိမ့်မယ်ဟုတ်လားအဝိဇ္ဇာဖြစ်เสียပါဖြစ်လာမယ်သင်္ခါရဆိုတာပြုတ်လို့တာကာယကံဖြင့်ပြုတ်လို့တာကိုဘာလို့ခေါ်လဲကာယသင်္ခါရနှုတ်နဲ့ပြုတ်လို့နေတာကိုယွနေတာကိုဆိုနေတာကိုစိတ်နဲ့အာယုံပြုနေတာကိုသင်္ခါရသုံးမျိုးမဟုတ်လားကုသိုလ်နဲ့ပြအဝိဇ္ဇာပစ္စယပုံညာပြီးလုပ်ရင်လေကာယကံဝစီကံမနောကံပါတယ်အဝိဇ္ဇာပစ္စယအပုံညာပြီးသင်္ခါရဆိုအကုသိုလ်လုပ်ရင်လေကာယကံဝစီကံမနောကံဖြစ်အဝိဇ္ဇာပစ္စယအနိစ္စပြီးသင်္ခါရသမထတိကြိုးစားရင်လေကာယကံဝစီကံမနောကံပါနေတယ်ဟုတ်လားဒါဆိုရင်မသိမှုအဝိဇ္ဇာဖုံးလွှမ်းထားသောပုဂ္ဂိုလ်တို့သည်ပြုလုပ်သောကံတရားမှန်သည်များတွင်ဟာဘာသစ္စာဖြစ်မဲ့အကြောင်းတရားတွေဒုက္ခသစ္စာဖြစ်မဲ့အကြောင်းတရားတွေဟုတ်လားပြုလုပ်တာမှန်သည်များအဝိဇ္ဇာပစ္စယကာယကံနဲ့ပြုလုပ်အဝိဇ္ဇာပစ္စယဝစီကံနဲ့ပြုလို့ဝိဇ္ဇာကပစ္စယမနောကံနဲ့ပြုလို့တာမှန်တယ်မြတ်အဝိဇ္ဇာသင်္ခါရတရားတို့သည်သစ္စာဖွဲ့ပါတဲ့ဒုက္ခသစ္စာပဲအဝိဇ္ဇာသင်္ခါရကတော့သမုဒယသစ္စာပဲအဝိဇ္ဇာသင်္ခါရကသမုဒယသစ္စာဟုတ်လားထက်ရှိရင်အဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝပစ္စုပန်အကြောင်းအတိတ်အကြောင်းရှင်းရ၅ပါးနံပါတ်တဲ့အကွက်မှာလှမ်းကြည့်ဟုတ်လားနံပါတ်တဲ့အကွက်ထဲမှာအဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝဆိုပြီးတော့အတိတ်အကြောင်းရှင်းရ၅ပါးရှိတယ်လွန်လည်ပြီးတော့အတိတ်ဘဝတို့ကဘုန်းကြီးတို့ဒကာရမတွေကြိုးစားလာခဲ့တာဘသူအကောင်းဆောင်ပြီးတော့မသိတဲ့အဝိဇ္ဇာပြုလုပ်တဲ့လူချင်းတောင်းတတဲ့ဆွဲလန်းတဲ့အာထုတ်တဲ့ဘဝဟုတ်လားအဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝတည်းဟူသောအကြောင်း၅ပါးသည်လွန်လင်ပြီးသောအတိတ်ဘဝတုန်းကဒီလိုခန္ဓာ၅ပါးကိုရနေတဲ့အချိန်မှာတို့ကြိုးစားလာခဲ့တယ်ဟုတ်လားကြိုးစားလာခဲ့ခြင်းတို့သောအကြောင်းသည်ဘာသစ္စာပြန်ပြောသမုဒယသစ္စာဘယ်သစ္စာမှထပ်ပြီးလာခဲ့တယ်ဒုက္ခသစ္စာထဲမှာသမုဒယသစ္စာထပ်ပြီးလာခဲ့ဟုတ်လားဘာသစ္စာထဲမှာဒုက္ခသစ္စာထဲမှာသမုဒယထပ်ပြီးတော့လာခဲ့တဲ့တွေ့တာကြောင့်ကဲဘဝပစ္စည်းယပရိသန္တေဝိညာဉ်ကဇာတိစလာတယ်မဟုတ်လားအဲ့ဒီတေချောင်းချင်းရ၅ပါးကိုအချင်းရှုံးလိုက်တဲ့အခါအဝိဇ္ဇာနဲ့သင်္ခါရနှစ်ခုဖြစ်လာတယ်နော်အဲ့ဒီအဝိဇ္ဇာသင်္ခါရပစ္စည်းယနံပါတ်3ကိုထောက်လိုက်နံပါတ်2ကိုထောက်လိုက်ဝိညာဉ်ဉာဏ်ယုတ်သရယရဏဖတ်သဝေရဏဒါနံပါတ်2အကွက်ရောက်သွားပြီဟုတ်လားအတိစ္ဆသမုပ္ပါအင်္ဂါ12ပါးကိုရှုံငုံပြီးလမ်းပြီးတော့ထောက်ပြီးရွတ်ပတ်ရွတ်ဖတ်ကြမယ်ဆိုရင်နံပါတ်1မှာနံပါတ်1မှာသင်အင်္ဂါဘယ်နှပါးပါတော့ဘယ်သူနဲ့ဘယ်သူပါလိအဝိဇ္ဇာနဲ့သင်္ခါရနံပါတ်1မှာ5ပါးဘယ်သူတွေပါလိနံပါတ်3မှာပရိစ္ဆေသမအင်္ဂါဘယ်နှပါးပါ3ပါးဘယ်သူတွေပါလိတဏှာဥပါဒံကာမဘဝသည်
အဲ့ဒါနံပါတ်3ခွက်မှာအင်္ဂါ3ပါးပါနံပါတ်4မှာအင်္ဂါ12ပါးထဲမှာနံပါတ်4ပဲနှစ်ပါးပါဘသူနဲ့ဘသူပါဠိပေါင်းလိုက်တော့ဒီခန္ဓာကိုယ်ထဲမှာအမြင့်မပြလည်နေတဲ့ပရိစ္ဆသမုပ္ပါအင်္ဂါ12ပါးသည်ခန္ဓာတကိုယ်လုံးမှာအမြင့်တာချုပ်ငုံပြီးတော့လည်နေတယ်မဟုတ်လားအတိတ်ကလည်းပဲဘုန်းကြီးတို့ဒကာရမတို့အင်္ဂါဘယ်နှပါးနဲ့နေလာခဲ့ဆယ်နှစ်ပါးနဲ့နေခဲ့တယ်။ဘုပ္ပစုပ္ပန်မှာကောဘယ်နှပါးနဲ့နေကြအနာဂတ်မှာကောဒါပဲရှိတယ်ဟုတ်လားအင်္ဂါဆယ်နှစ်ပါးလို့ပြောလိုက်တော့ကိလေသာဝကာမဝဟုတ်လားကိလေသာဝနဲ့ကာမဝကအကြောင်းမို့လားသမုဒ္ဒယသစ္စာလေးသမုဒ္ဒယသစ္စာလေးဟုတ်လားဝိပါကဝကအကျိုးအသစ္စာတဲ့ဝိပါကဝအကျိုးက7ပါးရှိတယ်မို့လားဝိပါကဝအကျိုးဘယ်နှပါး7ပါးကိုဆိုပြပါဦးဝิญဉ်ဉာဏ်ရောကာလယနာပါဒဝေဒနာဇာတိဥပပတိဘဝဇရာမရဏရှစ်ပါးဟုတ်လားဒါကတော့ဝန်းနဲ့ပြောတာပေါ့နော်အင်္ဂါနဲ့ပြောရင်တော့12ပါးလဲပါနံပါတ်1အကွက်မှာ2ပါးနံပါတ်2မှာ5ပါးနံပါတ်3မှာ3ပါးနံပါတ်4မှာ2ပါးဟုတ်လားအားလုံးကိုပေါင်းလိုက်တဲ့အခါမှာအင်္ဂါ12ပါးလုံးကိုသစ္စာဖွဲ့လိုက်တော့သစ္စာဘယ်နှပါးသာဖြစ်လာသစ္စာ2ပါးပဲဖြစ်လာတယ်နော်သမုဒ္ဒယသစ္စာနဲ့သမုဒ္ဒယသစ္စာထဲမှာအင်္ဂါ12ပါးထဲကသမုဒ္ဒယသစ္စာအကျုံးဝင်တာဒီကိုထောက်ပြပါလို့ဆိုရင်အဝိဇ္ဇာသင်္ခါရတဏှာဥပဒံကာမဘဝဘယ်နှပါးလဲဒီ၅ပါးသည်ဘာသစ္စာထိုက်တဲ့တရားပါလိစိတ်မှာအဝိဇ္ဇာကပ်နေပြီဆိုရင်ဒါသမုဒ္ဒယသစ္စာထိုက်ပြီသင်္ခါရဖြစ်နေပြီသမုဒ္ဒယသစ္စာထိုက်တယ်ဟုတ်လားတဏှာစိတ်ကပ်နေပြီဆိုရင်သမုဒ္ဒယသစ္စာထိုက်နေတယ်ဥပဒံအစွဲကပ်နေပြီဆိုရင်သမုဒ္ဒယသစ္စာထိုက်နေကာမဘဝဖြစ်နေပြီသမုဒ္ဒယသစ္စာထိုက်နေပြီဟုတ်လားဩဝိဇ္ဇာသင်္ခါရတဏှာဥပါဒံကာမဘဝဒီ၅ပါးသည်တဘာဝစိတ်မှာကန့်ကြီးနေပြီဆိုရင်သမုဒ္ဒယသစ္စာထိုက်ပြီဟုတ်လားအဲ့ဒီသမုဒ္ဒယသစ္စာမိမိစိတ်ထဲမှာကန့်ကြီးနေပြီလို့ဆိုလိုက်တော့ထိုပုဂ္ဂိုလ်တို့သည်အနာဂတ်ကိုလှမ်းကြည့်ဝิญဉ္ဇဝေဒနာဆုံးကာမမဟုတ်ဝิญဉ္ဇမရဏဆိုထို၅ပါးသောဝိပါကဝ၅ပါး7ပါးတို့သည်ပြည့်လို့လွတ်ပါအောင်မလားအကြောင်းသမုဒ္ဒယသစ္စာကိုကြိုးစားမိသောပုဂ္ဂိုလ်မှန်သမျှတို့သည်အကျိုးဘယ်နှပါးကိုဤဆံရလိမ့်မယ်ဝိနည်းပြောရင်ဝိပါကဝ7ပါးအရိတန်နေနေမှုဝิญဉ်ကြီးလို့လွတ်ပါအောင်မလားအရိတန်နေဝิญဉ်ဖြစ်ပြီလို့အမေဘောကောင်းထဲမှာပရိတန်နေနေရပြီဆိုရင်ဘာနဲ့ပါထပ်ပါလာတဲ့နာယုနှစ်ပါးပေါ်တယ်အဲ့ဒီနာယုရှိရင်မျက်စိတို့နားတို့နှာခေါင်းတို့ရှားတို့ကိုယ်တို့စိတ်တို့မပါလာဘူးလားမျက်စိနားနာလည်းကိုယ်ရှိတဲ့ပုဂ္ဂိုလ်တဏ္ဍမှာမျက်စိအတွေ့တို့နားအတွေ့နှာခေါင်းအတွေ့ရှားတွေ့ကိုယ်တွေ့စိတ်တွေ့ဆိုတဲ့ဘာသာတွေကိုမျက်စိတွေကိုခံစားတဲ့ဝေဒနာကိုနားအသွေးကိုခံစားတဲ့ဝေဒနာကိုနှာခေါင်းတွေရှားတွေကိုယ်တွေစိတ်တွေခံစားတဲ့ဝေဒနာကိုပေါ်တော့တာပဲလားပြီးမလို့ဘူးနော်ဒါဆိုရင်အဲ့ဒီဝေဒနာဖြစ်တဲ့ပုဂ္ဂိုလ်တဏ္ဍာမှာဝေဒနာနောက်ွယ်မှာဘာနဲ့ပါရှိနေသေးတယ်ဇရာမရဏဟုတ်လား။အ
ဩဒီခန္ဓာ၅ပါးပြီးတဲ့နောက်ွယ်မှာဒီခန္ဓာထဲမှာထပ်ထပ်ပြီးတော့ဘောဓိဇာတိတွေဖြစ်နေအောင်မယ်ဟုတ်ကဝိညာဉ်ကပရိသန္ဓေဝိညာဉ်ကိုဇာတိကတော့ဘောဓိဝိညာဉ်ဟုတ်လားဇာတိပရိသန္ဓေဇာတိသူဇာတိကဘာဇာတိဖြစ်နေတဲ့တော့ဥပ္ပတ္ထိပင်ပေါ်တယ်မွေးတယ်ဖြတ်ဆိုမြင်စိတ်ဇာတိဖြစ်တယ်ကြားစိတ်ဇာတိဖြစ်တယ်နာမ်စိတ်ဇာတိဖြစ်တယ်စားစိတ်သောက်စိတ်ရဟနာကောင်းစိတ်ဇာတိဖြစ်တယ်အဲ့ဒီဇာတိဖြစ်တာကိုဥပ္ပတ္လို့ခေါ်တယ်ခန္ဓာကဏ္ဍလေးတည်တယ်ဖြတ်ဆိုပျောက်သွားတယ်ဥပ္ပတ္ထိပင်ဥပ္ပတ္ထိပင်ဖြစ်တည်ပြဖြစ်တည်ပြဖြစ်တည်ပြမြန်နေတော့ဖြစ်တာနဲ့ပြစ်တာပဲထင်ရတည်တာလေးများမတွေ့လိုက်ရဘူးဟုတ်တယ်နော်အဲ့ဒီဇာတိတည်ဇရာဘဗျာတိမရဏဖြစ်ပြီးဖြစ်စုပြတ်သွားတာပဲမြန်တယ်နော်ဇာတိဇရာမရဏဇာတိဇရာမရဏဇာတိဇရာမရဏအာဖြစ်နေပြည်ပြီးတော့မွေးသေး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 ဖြစ်နေတာခဏိကမရဏနဲ့ဖြစ်သွားတာကိုပေါ်တိုင်းပေါ်ပေါ်တိုင်းပေါ်တိုင်းမှာအကုန်လုံးရှုပ်ပြောင်းနေတာပဲဖြစ်တိုင်းဖြစ်တိုင်းမှာအကုန်လုံးပြည့်စည်နေတာပဲဒါကိုကိုကဉာဏ်ကလေးနဲ့ထောက်ပြီးကြည့်မှသိတယ်နော်ပဋိစ္စသမုပ္ပါဒ်လည်နေလည်တယ်ဆိုတာဘယ်မှာလည်နေတာခန္ဓာမှာလည်နေတာနော်ဒါကြောင့်ကိုလည်တာကိုကိုမှမသိတာပြန်ပြောအဝိဇ္ဇာကိုလည်တာလည်းမှမသိတာအဝိဇ္ဇာဖုံးလွှမ်းခန္ဓာရတဲ့ပုဂ္ဂိုလ်မှန်သင်များတို့သည်အကြောင်းအကျိုးကောင်းဆိုးတွေကိုမြင်ပါဦးမလားခန္ဓာကအနိစ္စလို့ပြရင်လည်းမသိတော့ဘူးအနိစ္စလို့မြဲတယ်ပြနေတယ်ဒုက္ခလို့ပြောနေတယ်အနတ္တလို့ပြောနေယောဂီနေခန္ဓာဖောက်ပြန်တဲ့ဒီမှာကြည့်မမြဲဘူးဒီမှာကြည့်စီးရင်နေတယ်ဒီမှာကြည့်ဆိုးမရဒီမှာကြည့်တောင်ကြည့်မြောက်ကြည့်ကြည့်မနေနဲ့တောင်တွေးမြောက်တွေးမနေနဲ့နေခန္ဓာကိုဒီမှာကြည့်စမ်းဒီမှာကြည့်စမ်းလို့ဘယ်သူကပြနေတာခန္ဓာကပြတာကိုယောဂီကပါလို့ရမယ်ကြည့်လို့တွေ့ရင်အဝိဇ္ဇာនិရောဓသင်္ခါရនិရောဓဖြစ်သွားလိမ့်မယ်ဟုတ်လားမမြင်အဝိဇ္ဇာပစ္စယသင်္ခါရရှင်းရောရှင်းရလားမကြည့်ရင်အဝိဇ္ဇာပစ္စယကြည့်ရင်ဝိဇ္ဇာပစ္စယဘာဖြစ်လဲကြည်တဲ့ရင်ကုသိုလ်ဖြစ်တယ်နော်ကြည်တဲ့ရင်ဝိဇ္ဇာညာကြည်တဲ့ရင်ဘာဖြစ်တယ်မကြည်တဲ့ရင်အဝိဇ္ဇာနားလည်ရဲ့လားတဇိုင်းမှမှအကဲကပ်ပြီးကြည်နေတဲ့ယောဂီပုဂ္ဂိုလ်ရဲ့စိတ်စဉ်မှာအဝိဇ္ဇာဖြစ်နေသလားဝိဇ္ဇာဖြစ်နေသလားယုတ်ရဲ့သဘောလက္ခဏာကိုကြည့်နေတယ်ဝေဒနာရဲ့သဘောလက္ခဏာကိုကြည့်နေတယ်သင်ညာရဲ့သဘောလက္ခဏာသင်ညာသင်္ခါရရဲ့သဘောလက္ခဏာဝิญဉာဉ်ရဲ့သဘောလက္ခဏာကိုမမြဲခြင်းရဲ့သဘောလက္ခဏာဆင်းရဲခြင်းရဲ့သဘောလက္ခဏာကိုရှင်ကနေလင်းနေခွင့်မြင်နေတဲ့ယောဂီပုဂ္ဂိုလ်တဏ္ဍာမှာအဝိဇ္ဇာပြောက်ပြီးဝိဇ္ဇာရောက်တယ်နော်ဒါဆိုမမြင်ပဲမကြည့်တော့ဘူးမမြင်တော့ဘူးလို့ဆိုရင်ဘသူဖုံးလွှမ်းမိဒါကြောင့်မလို့ယောဂီများတဏ္ဍာထဲမှာအဝိဇ္ဇာပျောက်ပြီးဝိဇ္ဇာညာရောက်အောင်ကြိုးစားနိုင်ကြပါစေလို့မေတ္တာပို့ရင်ကဲအချိန်စီးပြီးတော့ကြအောင်စို့ကဲကုသိုလ်တရားတွေရင်ဝယ်ပိုက်ပြီးဆုတောင်းမြတ်ပေးဝေချမယ်ဤသို့ပြုရမြတ်ဘာဝကိုမိဘဆေရာမျိုးတန်ဟောင်းနဲ့ကိုမစောင့်ကြကိုဆောင်နိုင်ကအရင်စား၍ရှိသည်များလုံးစုံဘုံ30
Phiên chi sinh đa nhạc quên cha cha ba sẽ tin nào về đi nhà về ra đi ở sẽ ra u đông nhà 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 từ đó mu cha bằng bồ lâu riya từ đó gạo được ô ta do nhiệt đạo nên nông đồ ở châu gia bồ phú đồ mang đem nhà đồ đồ mang nhà quán đại quan sĩ tao thì tao thì phú đồ nhà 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 Yêu đông mu cha bằng bồ long Riya tu ra đông đồ Ô ta do nhiệt đạo nhị Cái nông đồ áo châu gia dòng Phú đồ mang đem nhà đồ đồ Mang nhau quán đa doan Sẽ tao được Tao được là lòng của đồng mía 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 cứ đó mua già bằng bộ lòng đi ra cứ đó có được ô ta lo như đàn em đâu đâu ở đâu già rồi của đồng mang đem nhà đồ đồ Quán nhau quán đa doan thị tao Alo, cô xin đẹp nhà cha mà chăng đã lúc thì anh thì đi tôi để lúc nhà mà biểu luận này cha bà gì kể alo mà đã lý giải anh em nghe giá cả mặt trăng của đâu mình để khả tôn biểu bí đó mà biểu về cái xa đi của bí lô cha mà phía bạn phía phía lý giải tất cả lâu qua mà biểu bà này thì nhà mà Thầm mong đuôi nè mà sạc áp dô sụ trên lông hoa mập dư bà nè.